မင်္ဂလာပါရှင်ဒို့အတန်ဘတ်စင်ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေကျွန်မကတော့ဇာနီပါဒီနေ့နိုင်တိုင်းဒေသကြီးရဲ့အမျိုးတော်ဖြစ်တဲ့ဒဝယ်မြို့နယ်အနီးကကျေးရွာတွေမှာနေထိုင်တဲ့ဒေသခံတွေအုံပြုနေတဲ့ရေတွေဟာသတ္ထုရင်းတစ်ခုကြောင့်ညဉ့်ဉန်းမှုတွေဖြစ်နေတဲ့အပြင်သူတို့ရဲ့လူနေမှုဘဝတွေနဲ့ကလေးငယ်တွေရဲ့ကျန်းမာရေးတွေကိုပါထိခိုက်နေပါတယ်ဒီတစ်ပတ်မှာတော့ဒို့အတန်ရဲ့အမေဖက်မီဒီယာဖြစ်တဲ့ဒဝယ်ဝက်စ်နဲ့ဒို့အတန်တို့ကအဲ့ဒီကျေးရွာတွေကိုတွားရောက်ပြီးဒေသခံတွေရဲ့စိုးရိမ်ပူပန်မှုတွေကိုနားထောင်ခဲ့ပါတယ်။ဒီဆောင်မအပြည့်စုံကို The Way West Media ကကိုရဲထုံဝင်းကဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ထောက်တကူလုံးတံပြည့်လို့နေပါဖြစ်နေတဲ့ချောင်းလေးရဲ့တံတားပေါ်ကိုဖြတ်ပြီးရွာထဲကိုဝင်လိုက်တာနဲ့မြောင်ပြုံရွာဆိုတဲ့အစေးရောင်မှိန်ဖြော့ဖြော့ဆိုင်းပေါ်လေးကိုမြင်တွေ့ရမှာပါရွာထဲကိုလမ်းလျှောက်ပြီးဝင်လိုက်တာနဲ့လမ်းမကြီးရဲ့တစ်ဖက်တစ်ချက်မှာထပ်ပိုက်ပြက်ပြီးတင်နေတဲ့အုံမင်တွေကိုတွေ့ရပါလေမြောင်ပြုံရွာဟာတနေ့တိုင်းတိုင်းဒေသကြီးရဲ့မြို့တော်ဒဝယ်မြို့ကနေ29မိုင်ကွာဝေးပြီးမြစ်တာမြို့နယ်ခွဲမှာတည်ရှိတဲ့ရွာတစ်ခုဖြစ်ပါတယ်အဲ့ဒီကျေးရွာဟာမြန်မာနိုင်ငံရဲ့အသက်တမ်းအရင်ဆုံးဟိတ်တန်းတပ်တူမိုင်းနေမှာတည်ရှိပါတယ်တပ်တူမိုင်းရဲ့လွတ်ဆောင်မှုတွေကြောင့်တဘောပေါ်ဝချင်းကိုပြင်းပြင်းထန်ထန်ထိခိုက်ခံရတဲ့ရွာတစ်ခုဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။အဲ့ဒီလိုမျိုးထိခိုက်မှုတွေနဲ့ပတ်သက်ပြီးရွာသားတွေကဆက်ဆုနှစ်များစွာစိတ်တော့ကရက်ခဲရပါတယ်။တတုလုပ်ငန်းတွေဖော်ဖြောတုတ်တက်စေဖို့အတွက်လူဦးရေ900လောက်ရှိတဲ့မြောင်းပြိုရွာသားတွေကအခုလက်ရှိနေရာကို1983ခုနှစ်ကပြောင်းရွှေ့ခံခဲ့ရပါတယ်။ပြောင်းရွှေ့ခံရတဲ့ရွာသားတွေဟာမူလနေရာထက်ပိုပြီးကြီးမြောင်းတဲ့မြေတစ်ခွက်စီကလွဲပြီးတခြားရွာချင်းတွေမရရှိခဲ့ဘူးလို့တဝဲပလိုပနိုလော်ယာစ်နက်ဝါရဲ့အစီအရင်ခံစားရသိရပါတယ်။ပြောက်ရွှေ့ခံရသူတခုဖြစ်တဲ့မဖြူဖြူခိုင်ကရော်လေးရတယ်။အာအေးချမ်းနဲ့အေးဒီလန်လန်လေးမဆိုလို့သပင်ကြီးကအေးတွင်းနဲ့အမြဲအေးရည်လေးရှိနေတဲ့အောက်ပင်ရော်ဒီရော်လေးရလေတရေပြင်းလို့ပေါင်းချင်းလေးရဆိုလို့ရှိရင်ရော်ချင်းတောင်ဒီရော်လေးကိုသဘောကြားတယ်။ဒီရော်လေးရနေထိုင်မှုလူလေးတွေကလည်းအေးဆေးတဲ့ညီညော်ကြတဲ့ဘယ်လိုမျိုးအခုကျတော့ရော်ကြီးကဒီလိုဆိုတချမ်းသိနေပြီဒီလိုမှာအင်းမရှိတော့ဘူးငင်းနေရှိတော့ဘူးမွန်နေတယ်တချမ်းအဒီပဲတချမ်းမရှိတော့ဘူးဗျတချမ်းသိသွားလို့မရှိတော့ဘူးအခြေအနေတို့ပျက်စီးသွားတယ်အဓိကဖြစ်ရတွေထဲကတခုဖြစ်တဲ့2008ခုနှစ်ကမိုးသက်ထန်စွာရွာသွန်းချိန်မှာရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပြီးတပ်တို့တွေကစွန့်ပစ်ထားတဲ့မြေစာတွေကရွာထဲကိုဝင်ရောက်လာပြီးတော့ဒေသခံတွေစက်ပြုတ်ထားတဲ့သီးနှံတွေနဲ့နေအိမ်တွေဒီအရေးမြစ်တွေကိုဖျက်ဆီးပစ်လိုက်တယ်လို့ဒေသခံတွေကဆိုပါတယ်။နောက်ထပ်အကြီးအကျယ်မှုကတော့2012ခုနှစ်မှာထပ်မံဖြစ်ပွားခဲ့ပြီးဥယျာဉ်ချမ်းမြေစိုက်ပျိုးသင့်တန်းအေက20ကျော်နေအေ28လုံးနဲ့ရေအရေးမြစ်တွေထပ်မံပျက်စီးဆုံးရှုံးခဲ့ရပါတယ်။ဒေသခံတအုပ်ဖြစ်တဲ့ဒေါက်ခေဆန်းကတတ်တူမှန်းကြောင့်ဒေသခံတွေဟာတန့်ရှင်းတဲ့ရေအနှဲငယ်ကိုသာတိုးပြခွင့်ရတော့တယ်လို့ဆိုပါတယ်။ခုခတ်ခဲနေတာကရေရေတကူအကြီးကျက်ခတ်ခဲ။ရေဒီမှာရေတွင်းနေတယ်အိတ်တဆုံးမှရေတွင်းရှိရလေအစားတို့ကဆိုရင်အခုဆိုရင်ရေတွင်းတွေကလုံးဝသုံးမရတော့ဘူးလေ။ဟိုးနောက်ဖက်မှာတောင်ကျောမှာသွားသွားပြီးတော့ခါရရေနှစ်ဖက်လုံးလို့ရှိမယ်။ဒီမို့လက်တူတွင်းမှာဒီလိုရေတွင်းလက်တူတွေတွင်းမှာအဲ့မှာရေပုံးနေဆွဲရတယ်။ရေပုံးနေဆွဲတင်ရကျုံနေလေ။သုံးရေရောသုံးရေရောအကုန်လုံးနောက်ပြီးဆုံးအကုန်ကုန်ပြောမယ့်အိမ်သာတွေပါခါရရေ။ဟက်ဒါတတူတွင်းဟာဗြိတိရှ်ကိုလိုနီအုပ်စိုးစဉ်ကာလအတွင်း1929နောက်ပိုင်းကစတင်တည်ထောင်ခဲ့တာဖြစ်ပါလေ။20ရာစုရဲ့ပထမနှစ်ဝက်အတွင်းခမဖြူအဖြစ်နဲ့ထုတ်လုပ်ဖို့အတွက်ဒဝယ်မြို့နယ်အနီးကသတ္တုတွင်းတွင်နဲ့အတူပေါ်လာတဲ့သတ္တုတွင်းတစ်ခုလည်းဖြစ်ပါတယ်။ဒါပေမဲ့လည်းဒုတိယကမ္ဘာအဆင့်တွင်းမှာဆက်မှုလုပ်ငန်းများစွာဖျက်ဆီးခံလိုက်ရပါတယ်။ဆက်စုနှစ်တွေအတောကြာအရေးအသွင်းနှိပ်စွာလက်ပတ်ခဲ့တဲ့နောက်မှာတော့1999ခုနှစ်မှာထိုင်းကုမ္ပဏီတစ်ခုဖြစ်တဲ့မြန်မာပေါ်ပြပဲကုမ္ပဏီကိုအမှတ်နဲ့သတ္တုတွင်းလုပ်ငန်းနဲ့ဖက်ဆက်လုပ်ကိုင်စေခဲ့ပါတယ်။ဟက်တာသတ္တုတွင်းမှာဧရိယာ2130ဧကရှိပြီးလောက်ွက်3ခုရှိပါတယ်။တနှစ်မှာခဲမဖြူမက်ထရစ်တန်ချေ400ကျော်ထွက်ရှိပြီးအများစုကိုတရုတ်ထိုင်းနဲ့မလေးရှားတို့ကိုတင်ပို့ပါတယ်။ဒါပေမဲ့လည်းမြန်မာပိုပီပက်ကုမ္ပဏီနဲ့ပတ်သက်ပြီးမြောက်များစွာသောပြဿနာတွေကိုနှစ်ပေါင်းများစွာအကြာရင်ဆိုင်ခဲ့ရတယ်လို့ဒေသခံတွေကဆိုပါတယ်။2013ခုနှစ်နဲ့2014ခုနှစ်မှာရေတွေကိုစစ်ဆေးမှုတွေအရရေထဲမှာကမ္ဘာ့အကျန်းမာရေးအဖွဲ့ကသတ်မှတ်ထားတဲ့တောက်တိုးရန်တင်းတဲ့ရေရဲ့စံနှုန်းထက်ခဲစိတ်ပမာဏအလွန်မြင့်မားတဲ့အဆက်ကိုရရှိနေတယ်လို့ဆိုပါတယ်။အဲ့ဒီအစီအင်ခံစားကအထူးသဖြင့်ခလင်းငယ်တွေအတွက်တိသာထင်ရှားတဲ့ကျန်းမာရေးအန္တရာယ်ကိုသတိပေးနေပါတယ်။ကုမ္ပဏီအနေနဲ့အစိုးရကတာဝန်ရှိသူတွေလာရောက်ချိန်မှာရွာသားတွေကြုံတွေ့နေရတဲ့
ရေအခက်ခဲနဲ့ပတ်သက်ပြီးဖြည့်ရှင်းပေးမယ်လို့ပြောကြားခဲ့ပေမဲ့အခုချက်ထိဖြည့်ရှင်းမှုတကူမလုပ်ပေးသေးဘူးလို့ရွာသားတဦးဖြစ်တဲ့ဒေါ်အေးကဆိုပါတယ်။တနင်္သာရီတိုင်းဒေသကြီးအစိုးရဖွဲ့ကတော့တဘောပအောင်ချင်းတိုက်ခိုက်မှုတွေကြောင့်ပြခဲ့တဲ့နှစ်တွေအတွင်းကုမ္ပဏီရဲ့တပ်တုထုတ်လုပ်ခွင့်ကို၃ချိန်ရပ်ဆိုင်ခဲ့ပါတယ်။ပြခဲ့တဲ့2018ခုနှစ်ဖေဖော်ဝါရီလကလည်းရပ်ဆိုင်ခဲ့ပြီးအဲ့ဒီနှစ်အော်တိုဘာလမှာပဲလက်ပတ်ခွင့်ပြန်ပေးခဲ့ပါတယ်။ဆောင်းမပိုင်းနှစ်ကိုစောင့်မျှော်နားဆင်နိုင်ပါပြီ။